online မှာကိုယ့်ရဲ့ချဲ့ရတဲ့မိဘပြည်သူတွေကိုအစ်စ်ဖဲပေးမယ်လုံးဝအတုမပေးဘူးပေါ့နော်ရည်ချင်ကျွန်တော်ရည်လိုက်မယ်ငိုချင်ငိုလိုက်မယ်အဲ့လိုမျိုးတွေဟိုဘယ်လိုပြောမလဲပုံမှန်တိုင်းနေလို့သာလေခုနပါဆောင်မျက်ခုံးလို့ပြောဆိုဖြစ်သွားတာလေအဲမျက်ခုံးပလက်တို့ပါလို့ဖြစ်သွားတာပေါ့နော်ကိုဒီတိုင်းပဲနေလိုက်တဲ့အခါကျတော့လေအဲ့တော့ဟိုဘယ်လိုပြောမလဲမထင်မှတ်ဖဲနဲ့ဖြစ်သွားတဲ့အရာလေးတွေက online ပေါ်မှာပြန်သွားတယ်အားလုံးကလည်းချစ်ပြီးတော့ wine share ကြတယ်ဒီလိုမျိုးတွေပါရည်ရွယ်ပြီးတော့လုပ်တာတော့တခုမှမပါပါဘူးအခုဆိုလဲဒါစင်တီနဲ့ကျွန်တော်နဲ့ဆိုလဲတက်တက်စီเนาะစင်တီကဇလန်တွဲသူကသူအောင်မြင်တာဝဝကွဲပေါက်တာကျွန်တော်လည်းအိမ်မှာငေါတုတ်ကလေးထိုင်နေတာဗကြံတွင်းမှာနှစ်ဆန်းတည့်ရနေလဲကြာရောအော်ကိုစင်တီတာကြီးတဲ့အလဲနာမည်တိုင်းကလှဟာเนาะစင်တီတာကြီးမေးထားတာပြီးတော့ကိုတာကြီးကအမိုက်ပုံမှာပြစ်ခဲ့တာဆိုတော့အော်ဒိုနီယာကအဲ့လိုဟိုဇလန်လေးလောက်ဇလန်လေးလောက်ပြီးတော့ဆိုတော့အော်ဇလန်လေးတစ်ပုဒ်ပေါ့เนาะကိုကတော့ပြောတယ်အင်းနဲ့ရင်သွေးရတဲ့သူ့ဖာသူတဲ့အောင်မြင်တာတဲ့အကိုကဘာလို့ပါလဲရင်သွေးထဲမှာတွဲရကြီးပါတွဲရကြီးပါလားဝင်မရိုက်ဖဲနဲ့အကိုကပါကာရက်တာကြီးကဒါကြီးဟိုရိုင်းဆိုင်ပြီးတော့အဲ့လိုရန်ဆိုးသွားတဲ့ကာရက်တာဆိုတော့ကိုနဲ့ကအပြင်းနဲ့ရလေအဲ့လိုမျိုးကွာတယ်လေကွာနေတော့အဲ့နဲ့ဒါပေမဲ့လည်းအဲ့လိုမူးထည့်ရပေါ့အဲ့လိုရုပ်ရှင်တွေအဓိကကြည့်ရပေါ့နော်ဒီကိုရီးယားကားတွေဘာတွေကြည့်တယ်အဲ့လိုမျိုးတွေပေါ့နော်အနီးဆက်ဆုံးမျိုးတွေလိုက်ရှာကြည့်ရဲအဲ့လိုမျိုးတွေကြည့်ရင်လည်းမအောင်အဲ့လိုကာရက်တာကိုမူးထည့်နိုင်သွားပါပရိသတ်ကြီးသဘောကျတယ်ဆိုရင်ကြပါလေဒါပေမဲ့ပရိသတ်ကတချို့ကမကြည့်နဲ့ဘူးတချို့ကကြတော့အဲ့လိုဟိုတေသွားတဲ့အခါမာမီဆိုပြီးအဲ့လိုခေါ်သွားပြီးတော့အဲ့လိုတေသွားတဲ့အခန်းလေးပေါ့နော်အဲ့ဒါလေးကိုချို့ပရိသတ်တွေကတော့အဲနောက်ဆုံးလေးမှသူကတေသွားတယ်တနာဖို့ကောင်းတယ်ဆိုပြီးတော့ဖြစ်ကြတယ်တချို့ပရိသတ်တွေကြတော့ပရိသတ်ကဟိုပြောအရင်အင်တာဗျူးတွေမှာလည်းပြောပါတယ်စင်ဒီကာရက်တာအောက်မှာနှစ်ပိုင်းကွဲနေရပေါ့နော်ဒီတချို့တစ်ပိုင်းကကြတော့မကြည့်နှစ်ဘူးကြည့်နှစ်ဘူးဟုတ်တယ်ဟာကြည့်လို့တေယုံမဲလားဒါနဲ့တစ်ချက်ခေါက်တာနဲ့တေယုံမဲလားမကြည့်နှစ်ဘူးအဲ့လိုဆိုမကြည့်နှစ်လို့မှခင်ငိမ့်နေလေပါရိုက်တဲ့ဟာကြီးတချို့ခန်းနေရတော့မထိပါဘူးဆက်တော့ဒီလိုပဲရင်လဲရိုက်ဘူးနေတော့လေအဲ့လိုအဲမူးပဲထည့်လိုက်တာပါတကယ်မထိဘူးဟိုတစင်းပဲဟိုပါဖြစ်တဲ့ဟိုဦးလင်းရအောင်ပေါ့နော်အဲဒေရီယာကိုရိုက်တဲ့အစင်ကြတော့အဲ့လိုမျိုးထိအောင်ရိုက်လိုက်လို့ဘာမှမဖြစ်ဘူးဆိုပြီးတော့အဲ့လိုမျိုး edit ချက်ပဲထိတယ်ချားဟာရတော့ခင်ငိမ့်ကိုလုတ်တဲ့ဟာလည်းမထိဘူးခင်ငိမ့်ကကိုလုတ်တာလည်းမထိပါဘူးစသင်းရအဲ့မှာရိုက်ရတာကိုရဲ့တမီးတို့ည12နာရီထိုးကနေအထိပေါ့နော်12နာရီထိုးကနေအထိရိုက်ရတာအဲ့မှာဟိုဘိုက်တွေကလည်းအရန်စာနေရသီးလားကိုကလေဒီမှာ special effect makeup ကလုပ်ရတယ်လေလဲမီးမှာအဲ့ဒါကိုကြာစံကြော်ကျွေးတော့ကြာစံကြော်ရအောင်စားတာကိုယ်ကတော့ကုန်ခဲ့တယ်နော်အဲ့ကြာစံကြော်လဲမီးကိုဒီလိုလှုပ်လှုပ်ပြီးစားအဲ့လိုမျိုးဆိုဟိုအမှတ်တရပေါ့အဲ့ဒီ ending ရိုက်တဲ့ဟာကြီးကအဲ့ညာစနစ်ထိုးကနီးမှာအကုန်အဲ့ကြောင့်မှတင်ပြီးတော့ဟုံးဆိုပြန်ပြေးကြတာဆိုတော့အဲ့လိုမျိုးဟိုကိုကတော့လေခလေးတွေဆိုအဲ့လိုချစ်ဖို့ကောင်းတယ်လို့ပဲမြင်တာပေါ့နော်တချို့ကကြတော့လေအဲ့လိုမျိုးအဲပြောကြတာပေါ့အတုမြင်အသက်တင်တချို့ကလည်းအဲ့လိုပြောကြတာပေါ့နော်ချို့ကိုလဲလို့ပါပဲငငယ်တော့ရုပ်ရှင်နေကြည့်ရင်လေအဲ့လို item ဝါသနာပါတော့လေအဲ့ရုပ်ရှင်နေတဲ့အတိုင်းပြန်ပြီးတော့ item တွေ like လုပ်ကြည့်ရပါပဲအဲ့လိုမျိုးပေါ့ဒါလေးကတော့အပျော်ပေါ့ဒါတွေကပြီးတော့ကလေးတွေလည်းကိုယ့်ကိုချစ်တာကိုအဲ့လိုတွေ့ရပါပေါ့နော်ဟုတ်ကလေးတွေမကပါဘူးလူကြီးတွေလည်းချစ်တယ်လူကြီးတွေလည်းချစ်တယ်ပြီးတော့မိရလည်းချစ်တယ်ပြီးတော့တီလာရှင်လေးတွေလည်း like လုပ်တယ်အဲတီလာရှင်လေးတွေလည်း like လုပ်တာတွေ့ရတယ်ဆရာလေးကပိုစင်တည်တယ်အရင်ချစ်ဖို့ကောင်းတော့တော့တကယ်ဘူးပြင်းတဲ့တီလိုတွေလာတာသဘောကျတယ်ကျွန်တော်ဘာလို့သဘောကျလဲဆိုတော့လေမြန်မာကားတွေထဲမှာပေါ့နော်အခုလိုရရဆက်ဆက်နဲ့အဲလှုပ်ပေးခဲ့တာမျိုးကရှားတယ်
ဥမာမင်းအဖြီလေးရှင်မညီမလေးဆိုလဲဒါတွန်းဆက်ဆိုလဲဒါမင်းသမီးပဲလေအာသူကဒီနေရာမှာ van ကိုလောက်ရတယ်ဒါပေမဲ့သူ့အတွက်လုံးဝအဖြီမရှိဘူးပြီးသွားတာဒါသူတတိရှိတာတွန်းဆက်တတိရှိတယ်ပြီးတော့တွန်းဆက်ကအမှုပညာပေါ်မှာတက်စာရှိရလို့ခေါ်တာပေါ့နော်ဒီအတွက်ကြောင့်မလို့အဲရိုက်ကူးတဲ့ဒါရိုက်တာကိုလည်းသဘောကျတယ်ဘာလို့ဆိုဒါရိုက်တာကလည်းဒါအမှုပညာပေါ်မှာတက်စာရှိတာအမှုပညာပေါ်မှာတက်စာမရှိခဲ့ဘူးတယောက်မျက်နာလိုက်မယ်ဘာညာဆိုရင်ဒါတွန်းဆက်ကိုဖြီးပေးမယ်ပေါ့နော်အူးလေးကိုတာကြီးတွေပဲပေါ်ရင်ပေါ်လာမှာပေါ့အခုတော့ तू ကတကယ်တကောင်ကျွတ်ဟိုဘယ်လိုပြောရမလဲဟိုဥတလုံးတကောင်ကျွတ်ဘဝနဲ့ဓာကြီးတန်လန့်ဒီလိုမျိုးဓာတ်တန်ရာဟတ်တက်ကြီးနဲ့တိတ်သွားရတယ်ဆိုတာဒါ message တစ်ခုကိုပေးလိုက်တာပေါ့เนาะဒီလိုမျိုးဟိုကြမ်းတမ်းနဲ့ဒါမျိုးဟိုမိဘတွေကိုလည်းစိုးတယ်စော်ကားတယ်ဆိုရင်ဒီလိုအဖြစ်ဆိုးတွေနဲ့ကြုံတွေ့ရတယ်ဆိုတာကိုဒါပြက်ပြက်သားသားနဲ့ရိုက်ပြတာဖြစ်တော့ကျွန်တော်ကတော့အရန်သဘောကျတယ်ပထမဖြတ်ခနဲကြီးလိုက်တဲ့အချိန်မှာဒီခင်ငယ်ကပက်လက်လန်သွားတဲ့အချိန်မှာတော့ကျွန်တော်ကလေဟင်းဒါဆိုပုံမှန်ပမာကားကြီးပဲလို့ကျွန်တော်တွေးလိုက်မိတာဒါပေမဲ့ခင်ဗျဒါမဲ့တစ်ဖက်ပြန်တွေ့လိုက်တဲ့ခါမှာခင်ဗျမလုံးဝဒဏ်ရာမရှိဘူးဒါဆိုတစ်ခုခုတော့တစ်ခုခုပဲဆိုဇာတ်သိမ်းကိုစောင့်ကြည့်ရတယ်အဲအဲ့ဒီမှာတင်အာစင်ဒီဆုံးသွားတာဖြစ်တဲ့အတွက်ကျွန်တော်အိုက်ဇက်သိမ်းလေးကိုတော့အရန်သဘောကျပါတယ်ခင်ဗျဟိုအရင်ခက်ခါဆိုရင်တော့ဆော့တဝါပေါ့နော်အဲ့လိုမျိုးဗန်နေပါတယ်ရိုက်မယ်ဆိုရင်စင်စားရပြီဖြီးပြီးတော့နောက်ဆုံးမှာပရိသတ်မမောလုပ်ပေးပါတော့အဲ့လိုမျိုးတွေအရန်ပြောရတယ်လားအဲ့လိုဒါကိုမဟုတ်ဘူးတော်တော်များများအဲ့လိုအမှုပညာရှင်လေးအဲ့လိုမျိုးအရင်ခက်ကပေါ့နော်အရင်တော့ဆိုရင်တော့အဲ့လိုမျိုးပြောကြတယ်အခုနောက်ပိုင်းကျတော့လည်းဟိုပရိသတ်တွေကလည်းလေဒါရုပ်ရှင်ရိုက်တယ်ဆိုတော့လည်းပြည်တယ်ပွင့်လေးမြင်ပါသွားပြီဆိုတော့အာသူ့ရဲ့ character ဒီလိုမျိုးပုံစံဖြစ်ကိုဖြစ်ကမယ်ဆိုရမယ်ဆိုရင်နောက်ဆုံးမှာအဲသူတို့ရဲ့ဟိုဘဝဇက်သိမ်းမလာဘူးပေါ့နော်အဲ့လိုပုံစံမျိုးတွေရိုက်မယ်ဆိုရင်လည်းအကုန်လုံးကတက်တိရှိတယ်အဲ့လိုမျိုးရိုက်ချင်ကြတာပေါ့နော်အဲ့လိုမျိုးဆိုတော့အခုသူဆက်လဲလို့ပဲရတယ်အဲ့ဟို director ကိုပြောရတယ်အဖြစ်မပါလဲရတယ်ရိုက်မယ်ဘာမှမဖြစ်ဘူးဆိုပြီးတော့ခုနအခုပြောသလိုအမှုပညာကိုတက်စားရှိရပါတယ်အဲ့လိုမျိုးရိုက်တာပြီးတော့ကမ်ဘက်အနေနဲ့ပြန်လာတဲ့အချိန်မှာပရိသတ်တွေကလည်းအရန်သဘောကျတယ်ပြီးတော့အခုဆိုအပြင်သွားရင်သွန်ဆက်လို့တော့မဟုတ်ဆင်ဒီဆင်ဒီပဲခေါ်တာအဲ့လိုမျိုးဆိုတာဒါပရိသတ်ရဲ့အားပေးမှုကိုဟိုပို့ပြီးတော့ရတာပေါ့နော်အရင်တော့ရိုက်ဟိုရခဲ့မှုတဲ့ပရိသတ်တွေရောအခုအစ်စ်ထပ်ပြီးတော့ရတဲ့ပရိသတ်တွေရောခလေးပရိသတ်တွေပါရတာအခုကလေခလေးတွေရောကြိုက်တာဆိုလေအာသွန်ဆက်ကလေကမ်ဘက်တိုင်းကမ်ဘက်တိုင်းမှာအရန်အောင်မြင်တဲ့မင်းသမီးတစ်လက်အဲသူနဲ့ဆိုရင်ကျွန်တော်တို့ငငယ်လေးတွေကဒါသူစပြီးအမှုပညာစလုပ်ခဲ့ကြလုံးဝအငယ်ဆုံးလေးတည်းကကျွန်တော်တို့ဒါအလုပ်တွေတူတူလုပ်ခဲ့တယ်ပြီးတော့သူကြားထဲမှာတခါနားသွားတယ်နားသွားပြီးတော့အဲ့တုန်းကလည်းကမ်ဘက်ပြန်လာတဲ့အချိန်မှာမဂ္ဂဇင်းကာဗာတစ်ခုလည်းထွက်လိုက်တာနဲ့တော့လုံးဝဟုံးကနေသွန်ဆက်ဆိုပြန်ဖြစ်သွားတာအဲအခုလည်းတခါကမ်ဘက်မှာလုံးဝရင်သွေးဆိုတဲ့ဇလန်းထဲမှာနေစင်ဒီဆိုပြီးတခါတည်းဟုံးကနေပြန်ထွက်သွားတာဆိုတော့ဘာပြောအရန်ကိုအောင်မြင်အောင်မဲ့အမှုပညာကျယ်ပွင့်တပွင့်ပါခင်ဗျကျွန်တော်ကတာမန်မိတ်ကပ်ဆရာတယောက်ပါကျွန်တော်မိတ်ကပ်ဖဲလေးမှာပါဒါပေမဲ့အခုဒီနေ့ဆိုရင်လည်းဒါညီမလေးနဲ့ပေါ့နော်ဟိုရိုက်ကူးကြီးလေးမှာကျွန်တော်ကပါဝင်ပြီးအားဖြစ်ပေးတယ်အခုလိုကြည့်မှတ်တရလေးပေါ့အခုလိုကြည့်တဲ့အခါကျတော့ဒီနေ့ကဇုံတွဲနေရိုက်ထားတာလားမဟုတ်ပါဘူးခင်ဗျကျွန်တော်ကသွန်ဆက်ကိုရက်တောင်ရက်ပေးတဲ့အခန်းလေးအဲပြီးရင်နောက်ကနေပေါ့နော်ဦးလေးတယောက်လိုမျိုးလေးပေါ့နော်အဲ့လိုအမိုင်းလေးပေါ့နော်နည်းနည်းလေးပါအောင်ကျွန်တော်ရိုက်ပေးတာပါဆပ်ပုတ်ပေးတာပါဘာကြောင့်လဲဆိုတော့ဟိုပေါ့နော်ဒါအမှုပညာဖန်တီးမှုတစ်ခုကိုကျွန်တော်အနေနဲ့ကျောဘယ်လိုပြောရမလဲ supporting လုပ်ပေးတဲ့သဘောလောက်ပါပဲခင်ဗျကျွန်တော်မင်းသားလည်းမလုပ်ပါဘူးဆိုတော့လည်းမလုပ်ပါဘူးကျွန်တော် make up ပဲလိမ့်ပါပါ make up ဆရာတယောက်နေနေပဲဒါအများဟိုချစ်တဲ့သူတယောက်ဖြစ်အောင်ပဲကျွန်တော်နေပါပါခင်ဗျအာခုနတော့ပြောနေသေးရလေဟဲလို့ဟိုပါလို့အနောက်ကနေလို့ရက်တောင်နဲ့ကိုကြီးကညီမလေးကိုရက်ပြီးမှဆိုချင်မှာဟဲမဖြစ်ဘူးတော့လို့ကိုတာကြီးဖန်နေရအနိုင်ရှိရာအနိုင်ရှိရာကိုကိုဆဲမယ်နော်ငါတို့ရဲ့တို့တို့ချစ်တဲ့ကိုတာကြီးကိုပါကိစ္စနောက်မှရက်တောင်ရက်ခိုင်းနေရလေနီးကအပြင်မှာလဲစင်ဒီလားဆိုပြောမှဆိုလို့ချစ်တယ်နော်ဆောင်းမဟုတ်ဘူးလေရတယ်ရတယ်ညီမလေးဟုတ်တယ်အတွဲပုံကြီးကျွန်တော်မရိုက်ချင်ဘူးလေမရိုက်ချင်ဘူးဘာလို့ဆိုကျွန်တော်လည်းဘာလို့ဝင်ရိုက်လဲဆိုတော့ဒါကျွန်တော်ဆိုင်ရဲ့အကြောင်းအရာလေးလေးဖြစ်တယ်ပြီးတော့ကျွန်တော်ဝင်ရံပေးနေတဲ့ချက်ရမိဘပြည်သူတွေကိုလည်းဒါဘယ်လိုပြောမလဲအပြင်းပြေအောင်ပေါ့နော်ကျွန်တော်အနေနဲ့ entertainment လေးလုပ်တဲ့အနေနဲ့အဲ၄-၅ပုံလေးပဲဝင်ရိုက်ထားတာပါအဓိကတော့ညီမလေးတယောက်တည်းပဲဒီနေ့ရိုက်ကူးတာပါခင်ဗျကျွန်တော်လေးဟိုဘယ်လိုပြောမလဲ covid ကာလစတဲ့အချိန်မှာပေါ့နော်အဲမင်းသားမင်းသမီးတွေအကုန်လုံးလည်းအိမ်ထဲမှာနေရတယ်တယောက်နဲ့တော့ထိတွေ့မှုမရှိတဲ့အခါကျတော့ကျွန်တော်ကကိုအားကိုးပြီးတော့ပဲဒါအလုပ်တွေကို online ကနေလုပ်ရတာပေါ့လုပ်တဲ့အချိန်မှာမိဘပြည်သူတွေကကျွန်တော်ကိုချစ်ပြီးတော့ကိုတာကြီးဆိုပြီးနာမည်လေးဖြစ်သွားတယ်ပေါ့ဟုတ်ပါတော့အကိုနဲ့ရလဲခင်တာဟိုရုံနဲ့ရဆိုတော့အကိုကအရင်အလုပ်ပေါ်မှာအာစူးစားတယ်ပေါ့နော်ပြီးတော့လာပြီးတော့ဒီဆိုင်ကိုလာတဲ့ customer တွေပေါ်ဆိုလဲအရင်လေးလေးဆက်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 နဲ့အရင်လဲသဘောကောင်းနေပေါ့နော်အဲ့ဒါကြောင့်မလို့ကိုတာကြီးဆိုရင်နာမည်တလုံးဖြစ်ပြီးတော့ပရိသတ်တွေအများကြီးပေါ့အဲပရိသတ်ဆိုတာဒီ customer တွေရောချစ်တဲ့သူတွေအများကြီးရတာပေါ့နော်အဲ့တော့အခုဒီကိုတာကြီးဒီဆိုင်ကနေပြီးတော့မြန်မာတိုင်းနိုင်ငံလုံးမှာပေါ့နော်ဆိုင်ခွဲပေါင်းများစွာဖွင့်လှစ်နိုင်ပါစေလို့
ဆူတောင်းပေးပါရစေ။ဟုတ်ပါတယ်ဆူတောင်းပေးပါစေ။ကျွန်တော်ရဲ့အချိန်လန်အစ်တေကတော့ကျွန်တော်သတို့သမီးလေးတွေကိုအလှဆုံးလိမ့်မိမယ်။အခုဆိုလဲဒါစင်တီကိုပေါ့နော်ကျွန်တော်ပပချီချီလေးကျွန်တော်လိမ့်မိထားတယ်။အဲပြီးတဲ့အခါမှာဝတ်စုံနေဆိုလဲဒါစင်တီအတွက်ကိုကျွန်တော်ကိုယ်တိုင်ဒီဇိုင်းဆွဲပြီးချုပ်ထားကျွန်တော်ဝတ်ထားတဲ့ဝတ်စုံဆိုလဲဒါဟိုကျွန်တော်ဒီဇိုင်းဆွဲပြီးတော့တေချာဖန်တီးထားတာပေါ့နော်။အဲ့လိုသတို့သမီးတွေအတွက်အလှဆုံးဖန်တီးမယ်။ပြီးတဲ့အခါမှာရိုက်ကူးရေးပေါ့ရိုက်ကူးရေးဘိုင်းမှာဆိုရင်လဲဒီထက်မကနိုင်ငံတကာအဆင့်မီတဲ့ရိုက်ကူးရေးပုံစံတွေဖြစ်အောင်ကျွန်တော်တို့စူးစမ်းနေပါတယ်ပြီးတဲ့ခါမှာနောက်ထပ်မကြခင်ပါဘောနော်ကိုတာကြီးရဲ့ဒီလိုမျိုးပေါ့နော်လှပတဲ့စတူဒီယိုကြီးတွေထပ်ပြီးတော့မှ amazing ဖြစ်မဲ့အရာလေးတွေကိုကျွန်တော်ထပ်ပြီးတော့ချပြပါမယ်အဲ့ခါကျရင်လည်းချဲ့တဲ့မိဘပြည်သူတွေကကိုတာကြီးကိုအားပေးပါအောင်လို့ဒီနေ့ကနေပြောပြရစီခင်ဗျဒီနေ့ပေါ့နော်ကျွန်တော်စင်မြန်းထားတဲ့ဝစ်စုံလေးနဲ့ live ဖတ်အောင်ပေါ့နော်လောဝင်နာတွေလည်းအရန်လာအောင်စင်ထားပါတယ်အဲ့ဒါတော့ Triple A Jamson Jewelry ဖြစ်ပါတယ်စင်တီရောသဘောကျရဲ့လားအရန်ကြိုက်တယ်ခုနလေးဟိုဗရန်များဝတ်တုံးကဆိုဗရန်များတလုံးအကြီးပဲမှဒီမှာဆိုလဲကြည့်ကဲကိတ်တွေကွကျွန်တော်မှပြောနေတာဟိုဒါရိုက်တာမေမင်းပုံလေနောက်တစ်ခါကြာလို့ရှိရင်လို့ဟိုဗန်တွေကိုပေါ့နော်ဓာတ်နဲ့မခုတ်ပါနဲ့လို့ဟောဒီလက်ကောက်ကြည့်နေကောက်ပေါက်ပါလို့ပို့ပြီးတော့ပေါက်သွားလို့ဆရာပါခင်ဗျာကျေးဇူးတင်ပါတယ်